video camera ကို black magic camera ဖြစ်ရထားတဲ့ပုံစံမျိုးဖြစ်အောင်တောက်ဆုံးအမဲလေးနဲ့ကျွန်တော်ပြုလုပ်ပါမယ်အဲ့လိုပြုလုပ်ရတဲ့အဖက်ကွန်လို့ပေါက်တွင်းနေဝင်ပါမှာဒီတစ်ခါကျွန်တော်စပိုင်ရတဲ့မှာမရှာတော့ပါဘူး share ပေါ့ပဲအဖက်နံပါတ်ရိုက်ထည့်လိုက်ပါမယ် VIGNETTE ဟုတ်တွေ့ပါပြီစပိုင်ရဆိုင်ရနေမှာ bitness ကိုတွေ့ပါပြီသူ့ကလင်းနဲ့ချက်နိုင်လဲပါဒါဆိုရင်အလိုလျောက်ချိန်ညီပြီးသားကိုမြင်တွေ့ရမှာဖြစ်ပါတယ်တကယ်လို့မိလိုကလူချင်းနဲ့လိုအပ်တယ်ဆိုလို့ရှိရင်လည်းဖက်ကွန်တို့ပေါက်တွင်မှာပြန်လည်ပြင်ဆင်လို့ရပါတယ်ဘေးအနားသက်တွေအမဲပုံစံမကြိုက်ဘူးတပြင်းရောင်ကာလာထည့်ချင်တယ်ဆိုလို့ရှိရင်လည်းကာလာပေါက်ကလေးမှာပြောင်းလဲနိုင်ပါတယ်ဟုတ်ကဲ့မိလိုထည့်ချင်တဲ့ရောင်ကိုပြောင်းလဲလို့ရပါတယ်ကဲဒါဆိုလည်းတမျိုးကြည့်ကောင်းပါတယ်အမဲထည့်ထားတယ်ဆိုလို့ရှိရင်လည်းတော်တော်များများအသုံးများတာတော့ NTP တွေမှာအသုံးများတာတော့အမဲထည့်ပါတယ်အမဲထည့်တာကျွန်တော် black magic camera လေးနဲ့ရိုက်ထားတဲ့ပုံစံမျိုးလေးကိုမြင်တွေ့ရမှာဖြစ်ပါတယ်